ตัวก็รู้ก่อนแหละทําไม่ทักเนี่ยจม้าก็บอกเลยโหนี่ป้องละกูอิงชะไล่ไปบ่15นี่นี่ป้องละกูชะတော့နောက်กว่าเนี่ยสรอก20จอเนี่ยตัวนี่ป้องละกูชะแล้วมันนี่เนี่ยอารมณ์ท่องละก็ตุยเลยจริงป้าเสพูบ่ทีนี้เนี่ยกูรอได้อเนกง25นี่ก็တော့เอาแต่ไปมาทาไล่บาพี่รู้สึกกูอ่ะเลช้อเนี่ยต้องหูไปเด้ตู้ไม่มาไปได้จ้องจ้าพี่ท่าบ่ไอ้ละมิ้วสรแล้วตู้ก็တော့ไอ้เฉยนี่ก็တော့พ่อบ้าไปไป15 3 45บ่ดิไอ้หลูราตัดมาทาไล่บาเด้ท่านเนี่ยจม้าတော့หากูท่าไอ้นิดติอ่ะอะสุย้ายบ่จม้าดิเบ็ดมาแล่เนเน่บ่อังเกออู้หองไถนุไปบาไปเนเน่มีมีเมียนชี้ไล่တော့มีจีน่าถอดมาป่ะไม้บ้างถอดจนไว้ป่ะ59เนี่ยบาปูมาดิบาปูมาเนี่ยดูนะอิเล็กทรอนเนี่ย3หมู่ป่ะด่าพี่รอ905ขากุย18ติดตัวแล้ววิดีโอแอคดูป่ะสมมุติပါတယ်ကျမတို့ဒီပေါ့12လပဲပြီးခဲ့တဲ့ပေါ့2008 12လပဲကျမစဝင်နေတာကျမတို့က SP 3ယောက်ရှိမယ်ထောင်ကတပွင့်နှစ်ပွင့်ပေါ့အဲ့ဒါ3ယောက်ရှိတယ်မှတ်တာကိုတယောက်မှ1ယောက်ကျမတို့မှ1ယောက်တည်ရင်းနဲ့အကုန်လုံးဒါပြီးအဲ့ record တွေကိုသူတို့က SP ကိုလည်းတွေ့ရပြီးရတယ်ထောင်မှလည်းထားရတယ်ကျမတို့ဆီကဆိုလည်း3စုံတောင်းတယ်အဲတကောင်စီရင်ကျမရဲ့မှတ်ပုံတင်ပေါ့မေတူအဲအဲတော်ဟာသူက SPU ပြီးရတယ်သူထောက်မှတခုထားတယ်နောက်တခုကတော့ဘယ်ကိုပို့ရလဲတော့မသိအဲ3ရက်ကျမတို့ကလည်းအဲ့လိုဝင်ပြီးရအတွက်ဒီဟာရဲ့ record ကကျမတခေါက်တော့နည်းနည်းမေးကြည့်လိုက်တော့သူတို့ဟိုကျမဒါပို့ရတာလားဆိုတော့သူတို့လည်းရောင်ပြီးပြောရတာဟုတ်တယ်မငိမ့်ဆိုတော့အဲ့တခေါက်တော့ပြောတော့ကျမတို့ကအခုလည်းအဲ့အနေထားနဲ့တွေ့ရတယ်ကုန်ကုန်ကြဆိုတာကြားလေးလည်းရှိတရားပေါ့လေဥမာကိုသူကအရင်လေးလပိုင်းနေမကောင်းတော့အောင်ဆိုစီးပိုးတွေပူကုန်တာတို့အဲနောက်တွားအတွားလာရီကဟိုတွားပြီးဒီတွားပြီးပေါ့အဲ့ဒါမျိုးလေးပူလာတာတို့အဲနောက်ပါလုတ်ရသေးတယ်ဆိုတော့ကျွန်မတို့ရောက်တော့ဂျာနေပေါ့အဓိကတော့စာနဲ့မပြတ်ဖို့ပေါ့သူတို့တွေခက်ကိုမျက်ချေမပြတ်ဖို့အတွက်စာအုပ်ဖိုးကြီးပဲကလည်းတလောက်9000 8000လောက်တော့ကျွန်မစာအုပ်ဆိုင်မှာထားခဲ့ပြီးရတယ်လူမသွားနိုင်လဲအဲ့ပတ်စံတွေကတော့ကျမဒီကနေအများရန်ပို့ပြီးရပါတယ်အဲ့ဟာကြီးသွားရင်တော့သူကတယောက်ထဲလဲသွားရတာပဲဆိုတော့ဒီကျမဒီနဲ့ပဲသွားတာများပါတယ်ဒီနဲ့ဆိုရင်သွားပြရင်ကျမတို့က3,000-4,000ပေါ့လေလက်မှတ်ပိုးကြီးပဲဟိုမှာနေစိတ်တဲစိတ်နဲ့ဆိုရင်တော့အဲ့အဲ့ဒါကြီးအကုန်လုံးပါရင်တော့3,000လောက်ကတော့အဲ့ဒါပြည့်ဖဲထားရတယ်ပေါ့ဒါပြီးဟိုရောက်ကိုသူကစီးဝယ်ပြီးအဲ့တော့ကျန်တဲ့ပေါ့ကျင်းသားလေးလည်းလို့အတားဖြည့်ပြီးပါပြီးနေရအဲ့ဒါကအနည်းဆုံး3,000လောက်ထပ်ကုန်တယ်အစားအသောက်ပေါ့နော်အနေထိုင်အတွက်ကျမတို့ဒီကယူသွားတဲ့6ချမ်းလဲချက်တဲ့ဟာလဲချက်သွားယူတဲ့ဟာလဲယူသွားပေါ့အဲ့ဒါလည်းမပါသေးဘူးပေါ့အဲ့ဒါမျိုးလုပ်ပြီးရတယ်ဒါပြီးကျမတို့ကဟိုထဲမှာထောင်ထဲမှာပတ်စံသုံးဖို့အတွက်ကိုအဲအနည်းဆုံး5,000 3,000အဲ့လိုထည့်ပေးခဲ့ရပါတင်တော့လေသူတို့ဟာပေါ့လေတို့ဒါကျမတို့နိုင်ငံရေးမိသားစုတိုင်းခံစားရတဲ့အဖီးတစ်ခုပါပဲဟိုပေါ့ကိုသူတို့လည်းဒုက္ခရအောင်အခုဆိုရင်ပေါ့ကိုသူတို့ကအแทဝင်သွားတဲ့အတွက်သူတို့လည်းဒုက္ခရှိပါတယ်အแทမှနေရရဆိုတာဘယ်လိုမှဟိုထောက်ဆိုတာပြောစရာမကောင်းပါဘူးကျမအမင်းတော့အဲကျမတို့အနေနဲ့လည်းဒုက္ခတွေများရှိတယ်ပေါ့အဲ့တော့အဲ့ဒုက္ခတွေကျမတို့ခံစားစေချင်တယ်ကျမတို့ထင်တယ်